มนี่อาชิมจังกะซาแค่แลอาชาอากะซาเปลี่ยนเว้ยมาเยมามูดมีตินฮาฟิลิปปินส์ตินนี่ชิมจังกะซาตั้วแค่บาแลยะคุปวยไนยามานอตซินเต็มเมเยมาตินฮาวินติงกีทอนนอแท้แท้วีโรเนปวยถั่วละแค่บาแลฟิลิปปินส์ตินฮาแลอไนยามานอตซินเต็มมาဖြစ်တယ်လို့อาเซียนมิวดมีใจเว้ยมาชงในแค่เล่นจะมาติงกูชงจุยสายอย่างด้วยมุยซาตากระซาร์มาเลยเนี่ยป่วยช่วยหลักแค่ว่าแล้วฟิลิปไปติงหาจะมาติงแพ้กูปูมูพี่กระซาร์นายแค่บีกูอยากพูดเลยนิสันนี่แค่ว่าแล้วป่วยกระซาร์เชนสักคอมมิวมารอฟิลิปไปติงยังทุบฟ้าใต้สิ่งมุกูตาซียามาจังตันแค่เล่นสุบีเวลานายก็เป็นตีพี่ตั้มบีแค่ว่าแล้วအဆူဘာပင်နတီကိုဂျွန်နဘခွန်အစ္စဘဲဘူတန်ကအကောင်းဆုံးဆုံးသတ်ကဖိလစ်ပိုင်တင်ဦးဆောင်ကိုရရှိသွားခဲ့ပါလားပွဲကစားချိန်30ခွန်မိနစ်မှာတော့ခင်မမထွန်ရဲ့ပေပိုမှုကနေရုံးဝတီလိုင်းကိုပေါကန်တွင်ခဲ့ပေမဲ့အနေငယ်လေးလွဲချော့သွားခဲ့ပါလားဒီရပိုင်းမှာတော့မြန်မာတင်ဟာလူစားပြောင်းလဲမှုအချို့ပြုလုပ်ပြီးခြေပတ်ကိုရရှိရန်ကြိုးစားလာခဲ့ပါတယ်ပွဲကစားချိန်59မိနစ်မှာတော့ပြည်တံပေါ်ကန်တင်ပေပုံမှုကနေဖိလစ်ပိုင်တင်ဒုတိယဦးဆောင်ကိုထပ်မံရရှိသွားခဲ့ပါတယ်ချင်းမိနစ်60မှာလဲမြန်မာတင်နောက်ခံလူတွေကြားကနေခရစ်စတင်ကဖိလစ်ပိုင်တင်အတွက်တတိယဦးဆောင်ကိုထပ်မံတွင်ယူနိုင်ခဲ့ပါလဲအဲ့နောက်မြန်မာတင်ဟာခြေပတ်ကိုပြန်လည်ရရှိရန်ကြိုးစားခဲ့ပေမဲ့တရားရဲတိုက်စစ်ဆင်မှုမျိုးတော့ပြုလုပ်နိုင်ခဲ့ခြင်းမရှိပါဘူးဖိလစ်ပိုင်တင်ဟာလဲကိုထပ်မံရရှိခြင်းမရှိတာကြောင့်ပွဲပြီးမှဖိလစ်ပိုင်တင်ဟာမြန်မာမျိုးနမီတင်ကို3-0ဖြင့်အနိုင်ရရှိသွားခဲ့ပါလေ။ခြေစွမ်းကြီးမားကွာဟာခြင်းမရှိပေမဲ့ဘူးတင်တင်ချတဲ့တင်ကဘူးပြနိုင်ရရှိခဲ့တာပဲဖြစ်ပါလေ။ကြည့်ရှုအားပေးတဲ့အတွက်အားလုံးကို